မြဲတမ်းပေါ့နော်ဒီကုညီခဲ့တဲ့ထောက်ပံ့ခဲ့တဲ့စစ်တပ်ကိုတော့မှပဲသူတို့ကရဲရဲတင်းတင်းပေါ့နော်ထောက်ခံကြောင်ပြောင်းဝတဲ့အနေအထားမရှိတာကိုတော့ကျွန်တော်တွေ့ရတယ်တရုတ်နိုင်ငံနိုင်ငံခြားရေးဝန်ကြီးဝမ်ယီနဲ့အာဆီယံ2ကိုယ်စားလှယ် press on ခေါ်လို့ဇူလိုင်3ရက်ကဗကန်မြို့မှာတွေ့ဆုံပြီးမြမအရေးဆွေးနွေးခဲ့ကြပါတယ်။အဲ့ဒီဆွေးနွေးပွဲမှာတရုတ်နိုင်ငံနိုင်ငံခြားရေးဝန်ကြီးဝမ်ယီကမြမအရေးကိစ္စနဲ့ပတ်သက်ပြီးတရုတ်နိုင်ငံရဲ့မျှော်လင့်ချက်3ရက်ကိုအလေးပေးပြောကြားခဲ့တာပါ။ဒါဟာတရုတ်ဘက်ကမြမနိုင်ငံပေါ်မျှော်လင့်ချက်တစုံတရာရှိနေတဲ့ဆိုတာကိုသိသာပေါ်လွင်နေပါတယ်။တရုတ်ရဲ့ရည်ရည်ချက်ကိုကြည့်မယ်ဆိုတော့တရုတ်ရဲ့ရည်ရည်ချက်ကကျွန်တော်တို့နိုင်ငံတော်တော်များများနဲ့ချိတ်ဆက်မှုတွေမှာတိတာတာသူရဲ့အကျိုးစီးပွားအခြေပြုပြီးတော့ပဲသူဆက်ဆံနေဆိုတဲ့ဟာတိတာတယ်ဒီအခုဟိုပါပေါ့ပိုလန်မှာစီမံကိန်းနဲ့ပတ်ဆိုင်တဲ့အကျိုးစီးပွားအခြေတည်ပြီးတော့သူဆုံးဖြတ်တယ်ပါဝင်နေဆိုတော့တွေ့ရတယ်သူ့အနေနဲ့သူတခြားနိုင်ငံရဲ့ sovereignty ပေါ့နော်အချုပ်အခြာအာဏာကိုဝင်ရောက်မဆွတ်ဖက်ဘူးဆိုရဲနိုင်ငံရေးသဘောထားမူဝါဒကိုအကြောင်းပြလေးရှိရဆိုတာလည်းကျွန်တော်တို့တမိုင်းရတွေ့ရတယ်။အဲဒီပုံစံအတိုင်းပဲ ASEAN နဲ့သူ engage လုပ်တယ်ဆိုတာလည်းအဲ့လိုမျိုး ASEAN Charter မှာပါတဲ့တနိုင်ငံရဲ့နဲ့တနိုင်ငံရဲ့အရေးပါဝင်ပတ်သက်မှုအဲ့လိုဝင်ရောက်ဆွတ်ဖက်မှုမလုပ်ဘူးဆိုတဲ့အခြေခံပေါ်မှာသူတိုက်တွန်းနေတယ်ပါဝင်နေတယ်ဆိုတာတွေ့ရတယ်။မြန်မာနိုင်ငံပေါ်တရုတ်ဘက်ကထားရှိတဲ့မျှော်လင့်ချက်၃ရက်ထဲမှာဖွဲ့စည်းပုံအခြေခံဥပဒေမူပေါင်းတွေတဲကနေမြန်မာနိုင်ငံရေးပြန်လည်တင့်မြတ်ဖို့တရုတ်နဲ့ ASEAN ပူးတွဲတွန်းအားပေးမယ်ဆိုတဲ့အချက်ကတော့သဘာဝမကျပါဘူး။ဒေတာရင်းညင်းချမ်းရေးဆိုတဲ့တန်ကိုတော့ပြောထားတာရှိတယ်ဘုနော်ဒါဟိုဂျုံနဲ့ကြားလိုက်ရမယ်ဆိုလို့ရှိရင်တော့နားထောင်ကောင်းတဲ့ကိစ္စတော့ဖြစ်ပါတယ်ဘယ်သူမှဆိုညင်းချမ်းရေးကိုလူလားတယ်ဆိုတဲ့ကိစ္စကဘယ်သူမှညင်းလို့ရတဲ့ကိစ္စတော့မဟုတ်ဘူးဘုနော်ဒါပေမဲ့အဲ့ဒီညင်းချမ်းရေးဆိုတဲ့နောက်ပဲဘယ်လိုညင်းချမ်းရေးမျိုးလဲဆိုတာကျွန်တော်တို့အမှတ်တမ်းအရေးကြီးပါတယ်ခုနကပြောခဲ့သလိုပဲအာဆီယံမူငါးချက်ဆိုတာဟာမျိုးသူတို့တိုက်တွန်းနေတဲ့ညင်းချမ်းချမ်းတွေးဆွန်ဆွေးနွေးဖို့ဆိုတာကတော့ဒီစစ်အုပ်စုနဲ့တော့ကျွန်တော်မဖြစ်နိုင်ဘူးဒီအာဆီယံ5ချက်ကိုလက်ခံလိုက်ရဆိုလို့ရှိရင်ကျွန်တော်တို့စစ်အုပ်စုရဲ့အောက်ကိုပြန်ရောက်သွားမှာနောက်ဒီ2000ကိုပြန်ရောက်သွားမှာပဲဖြစ်တယ်ဆိုတာကိုတို့တေချာနားလည်ဖို့လိုတယ်ဒါပေမဲ့ဒီဘက်ကပြန်ကြည့်ပြန်ရင်လည်းဘာလဲဆိုတော့ဒါတွေတို့နားမလည်လို့တော့မဟုတ်တန်ရပါဘောနော်သို့တော်လည်းတို့ဘက်ကချိန်ဆချက်တွေဘလို့ရှိရဆိုတော့ကျွန်တော်တို့တေချာမသိဘူးမလေးရှားနိုင်ငံဘက်ကအမျိုးသားညီညွတ်ရေးအစိုးရနဲ့တရားဝင်တွေ့ဆုံဆွေးနွေးတာတွေရှိနေပါတယ်ဒါအပြင်အမေရိကန်နဲ့ချိတ်ဆက်ပြီးမြန်မာနိုင်ငံအရေးကိုပွန့်ပွန့်လင်းလင်းပြောဆိုတာတွေရှိလာတာပါဒါကိုတရုတ်ဘက်ကတော့သဘောတွေ့ပုံမပေါ်ပါဘူး။နောက်အခုဒီဖက်အာဆီယံထဲမှာမလေးရှားနဲ့ကျွန်တော်တို့အမေရိကန်နိုင်ငံတို့သူတို့ချိတ်ဆက်ပြီးမြန်မာနိုင်ငံဆိုင်ရာတွေမှာပုံပွင့်လင်းလင်းပြောလာတာနောက်ချိတ်ဆက်မှုပြောဆိုမှုရှိလာတဲ့အနေအထားမျိုးသူကောင်တာဘယ်လန့်လုပ်ချင်နေဆိုရဟာနောက်သူတို့အာရှဒေသတွေမှာကျွန်တော်တို့အဲအနောက်နိုင်ငံတွေနဲ့အရင်စီးကပ်သွားတဲ့ကိစ္စမျိုးတရုတ်အနေနဲ့မလိုလားဘူးဆိုတဲ့အခြေခံသဘောကိုကျွန်တော်တွေ့ရဆိုတော့အဲ့ဒီအခြေခံအနေနဲ့ကျွန်တော်ဆက်ဆံနေရဲဆိုတဲ့ဟာတွေ့ရတယ်။အာဏာသိမ်းစစ်ကောင်စီကမင်းအောင်လှိုင်ဦးဆောင်တဲ့အဖွဲ့နဲ့ပူးပေါင်းရင်မြန်မာနိုင်ငံထဲမှာရှိတဲ့တရုတ်စီမံကိန်းတွေကတော်လှန်ရေးပြတ်မှတ်ဖြစ်လာနိုင်တယ်လို့တရုတ်တမရရှီကျင်းဖင်ကိုပြည်ရင်းအဖွဲ့958ဖွဲ့ကဧပြီ25ရက်နေ့မှာစာပေးပို့သတိပေးခဲ့ပါတယ်။ဒါကြောင့်တရုတ်နိုင်ငံဘက်ကသူတို့အကျိုးစီးပွားအတွက်အာဏာသိမ်းစစ်တပ်နဲ့တော်လှန်ရေးအင်အားစုတွေကိုနှစ်ဖက်မျှကြေဆက်ဆံနေတာပါ။ကျွန်တော်လက်တွေ့မှာမြင်နေရတဲ့အချက်ကတော့ဘာလဲဆိုလို့ရှိရင်သူတို့အမြဲတမ်းပေါ့နော်ဒီကုညီခဲ့တဲ့ထောက်ပံ့ခဲ့တဲ့စစ်တပ်ကိုတော့မှပဲသူတို့ကရဲရဲတင်းတင်းပေါ့နော်ထောက်ခံကြောင်ပြောင်းဝတဲ့အနေအထားမရှိတာကိုတော့ကျွန်တော်တွေ့ရတယ်။တစ်ဖက်ကကြည့်ပြန်ရင်ဘာတွေ့ဘာသွားတွေ့ရလဲဆိုတဲ့ခါကျတော့ကျွန်တော်နိုင်ငံထဲမှာပေါ့နော်ဒီသူတို့ရဲ့ပိုင်ဆိုင်မှုတွေအများကြီးရှိနေအောင်တွေ့ရတယ်။ဆိုတော့ခါကျတော့ဒီသူတို့ရဲ့ရင်းနှီးမြှုပ်နှံမှုပေါ့နော်ဒီရင်းနှီးမြှုပ်နှံမှုတွေကိုဒီလက်နက်ကိုင်တော်လိုင်းအင်အားစုတွေကပဲဖြစ်စေနောက်တစ်ခါကျတော့ဒီစစ်တပ်ဘက်ကဖြစ်စီပေါ့နော်ဒါကိုထိပါမှာဘောတော့သူတို့ကထိမ့်သိမ့်ကာကွယ်ရမယ့်အနေထားသူတို့ကရှိတယ်ကကြောင်မလို့နှစ်ဖက်လုံးကိုစပြီးတော့ချင်းချင်းဆက်ဆက်နဲ့သူတို့ပြောနေအနေထားမျိုးတွေတော့ရှိတယ်လို့ကျွန်တော်ကတော့မြင်နေတယ်။ဒီဘက်ကသူတို့ရဲ့အကျိုးစီးပွားအတွက်တော်လင်းအင်အားစုတွေကိုမတင်မကျဆက်ဆံနေတယ်ဆိုတာသိတာပါတယ်။သူ့အကျိုးစီးပွားအတွက်ခေဆက်ဆက်ဆက်ဆံရေးကောင်းတွေရှိခဲ့တဲ့စစ်အာဏာရှင်တွေနဲ့ပဲတရုတ်ဘက်ကအဓိကဆက်ဆံလိုတာပါ။ NUG နဲ့ဆက်ဆံတာထက်တကယ်လုံနိုင်ခိုင်းနိုင်ရယ်တို့ယူဆရယ်ပေါ့နော်ကျွန်တော်လက်ရှိအချိန်မှာသူရဲ့တစ်နှစ်ခွဲနှစ်နှစ်လောက်ထိကိုသူဒီလိုမျိုးအုံပွအုံကြွမှုတွေရှိနေတဲ့ဟာကြီးကိုအခုတော့ဟိုပါသူပြောင်းပြန် dynamic ကပြောင်းပြန်ဖြစ်သွားတဲ့ဘုံမျိုးဖြစ်တာပေါ့နော်အစပိုင်းမှာတော့တနိုင်ငံလုံးကဒီအာဏာသိမ်းမှုကိုဆန့်ကျင်လာတယ်ဆန့်ကျင်တဲ့ဟာကြီးကအချိန်ကြီးအရန်ကောင်းလာတဲ့အချိန်အဲ့အရှင်ကောင်းလာတဲ့ဟာကြီးကိုတကယ်ဟိုထိန်းနိုင်တယ်ထိန်းနိုင်တယ်ဆိုတာအခုတလူမျိုးပေါ့မတက်ဖြတ်ပြီးထိန်းနိုင်မျိုးတွေလောက်ပြီးတော့တကယ်နေအောင်ကြိုးစားနေတယ်လို့ယူဆလို့ရတယ်စစ်အစိုးရနဲ့သူကပတ်သက်ချင်တယ်ရ
ရတယ်ဆိုတဲ့ဟာဒီနောက်ပိုင်းမှာနည်းနည်းလေးပေါ်လွင်လာတရုတ်နိုင်ငံအနေနဲ့တကယ်စစ်မှန်တဲ့တရားမျှတမှုကိုဖော်ဆောင်ခြင်းနဲ့ဆိုရင်တော့မြန်မာပြည်သူတွေဘက်ကပြက်ပြက်သားသားရက်တီဖို့လိုပါတယ်အကြမ်းဖက်မှုတွေနဲ့လူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေတဲ့စစ်အာဏာရှင်နဲ့ဆက်ဆံနေတဲ့ဆိုတာကတော့တရုတ်နိုင်ငံဘက်ကမယိုးသားတဲ့အခြေအနေကိုကွက်ကွက်ကွင်းကွင်းထင်သာမြင်သာရှိစေတာပါတကယ်ကိုအင်အားကြီးနိုင်ငံတစ်ခုအနေနဲ့တရားမျှတမှုကိုလိုလားတယ်ဆိုလို့ရှိရင်တော့ဒီလူမျိုးမတရားမှုတွေကိုကျူးလွန်နေတဲ့လူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေတဲ့စစ်အာဏာရှင်ကောင်တွေကိုလက်ဆွဲနှုတ်ဆက်ပြီးတော့ဒါငြိမ်းချမ်းရေးစကားတွေငြိမ်းချမ်းရေးတရားတွေဟောနေမယ်ဆိုတရားမျှတတဲ့မှန်ကန်တဲ့ဘက်တကယ်ငြိမ်းချမ်းရေးကိုပေါ်ဆောင်နိုင်မဲ့အခြေအနေအခင်းကျင်းတွေကိုသူတို့အနေနဲ့တက်တက်ကြွကြွပြောဖို့လိုတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့ငြိမ်းချမ်းရေးတာပြောတာလေကျွန်မနားထောင်နေတဲ့မှာတော့ဒီစစ်တပ်ကနေပြီးတော့ပြည်သူတွေကိုမတရားပေါ့နော်ပြစ်ခတ်တပြတ်နေတဲ့ကိစ္စတွေနောက်အလီအနေမှာတုံးပြီးတော့အယတားပြစ်မှတ်နေတာဘုံချဲပြီးတိုက်ခိုက်နေတဲ့ကိစ္စမျိုးတွေကိုသူတို့တခွန်းတပါဒါမျှတာမဟာတာကိုကျွန်တော်မတွေ့ရဘူး။ဒါဟာမဖြစ်တဲ့ကိစ္စဖြစ်တယ်လို့ကျွန်မကတော့ပြန်ထပြောချင်ပါတယ်ရှင်။မြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်ပြန်လည်စတင်နိုင်ပြီ။တိုင်းပြည်အာဏာကိုပြည်သူတွေလက်ထက်ပြန်ထည့်ပေးနိုင်ဖို့တရုတ်နဲ့အာဆီယံအတူတွန်းအားပေးမယ်ဆိုတဲ့ဂရိစကားကိုတရုတ်ဘက်ကဘယ်လိုအကောင့်ထည့်ဖော်မလဲဆိုတာကတော့စိတ်ဝင်စားစရာပါ။